CapCut နည်းပညာအသုံးပြုပြီးပြသမှာဖြစ်တဲ့အတွက်ဖုန်းထဲမှာတော့ CapCut app ကိုတော့ download ထားဖို့လိုပါလိမ့်မယ်အဲ့တော့ iPhone များအတွက်ဆိုရင်တော့ App Store Apple Store ကနေပြီးတော့ download ယူနိုင်ပြီးတော့မိမိတို့ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ကနေ download ယူနိုင်မှာအကြောင်းတင်ပြလိုပါတယ်ဖုန်းထဲက CapCut app ကိုနှိပ်ပြီးတော့ဖွင့်လိုက်အောင်ပါဒီလိုပွင့်လာပြီဆိုရင်ဖြင့်မိမိတို့က new project နေရာကအပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ထပ်ပြီးဝင်ရပါမယ်ဖုန်းထဲက video file နဲ့ဓာတ်ပုံ file တွေပွင့်လာပါလိမ့်မယ်ဒီထဲမှာကျွန်တော် video file တစ် file ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဖုန်း gallery ကပုံတွေပွင့်လာပါလိမ့်မယ်ပွင့်လာရင်မိမိတို့ video file တစ်ခုကိုရွေးချယ်ပေးရမှာပါအဲ့တော့မိမိတို့ဒီမှာအသုံးပြုမဲ့ video file တစ်ခုကိုရွေးပြီးတော့နှိပ်ပေးရပါမယ်ဒီဗီဒီယိုဖိုင်ကိုရွေးပေးလိုက်ပါမယ်ရွေးပေးပြီးအောက်မှာ add one ဆိုပြီးပေါ်ပါလိမ့်မယ်အဲ့ဒီနေရာထပ်ပြီးနှိပ်ပေးလိုက်အောင်ဒါဆိုရင်ဒီပုံကမိမိတို့ရဲ့ edit လုပ်မဲ့ timeline တွေကိုရောက်ရှိလာပြီဖြစ်ပါတယ်ရောက်လာတဲ့ဗီဒီယိုလေးရာကိုထောက်လိုက်ပါမယ်ပြီးလို့ရှင်တော့သူ့ကိုလက်ညှိုးနဲ့လက်မကြားထားပြီးတော့နည်းနည်းပုံကိုချဲ့ပေးလိုက်ပါမယ်မျက်နှာကိုပုံမပြီးတော့တင်းတင်းရှားရှားမြင်စေခြင်းလို့ပါမူရင်းဗီဒီယိုဖိုင်ရဲ့အတန်ကိုဖျောက်ချင်တော့ speaker နေရာလေးကိုနှိပ်ပေးလိုက်ရင်ဖြင့်ဗီဒီယိုရဲ့မူရင်းအတန်ပျောက်သွားပါလိမ့်မယ်ဗီဒီယိုရှေ့က15စက္ကန့်လောက်ရှိပါတယ်အဲ့တော့ကျွန်တော်တို့က5စက္ကန့်စာစီကို3ပိုင်းပိုင်းလိုက်ပါမယ်အဲ့ဒီအတွက်ကိုကျွန်တော်တို့5စက္ကန့်လောက်ခန့်မှန်းကြည့်ရွေးပြီးတော့အောက်က split နှိပ်ပြီးတော့3ပိုင်းကိုပိုင်းထားလိုက်အောင်ပါဗီဒီယိုကိုထိတ်ဆရအောင်ပြန်ပြီးတော့ပို့လိုက်ကြအောင်ပါထိတ်ဆရောက်ပြီဆိုတာနဲ့အောက်က option line ထဲမှာမိမိတို့ effect ဆိုတာတွေ့ပါလိမ့်မယ်အဲ့ effect နေရာကိုနှိပ်ပေးလိုက်ပါပြီးလို့ရှင်ထပ်မှန်ပြီးတော့ပေါ်လာတဲ့ body effect ထဲကိုထပ်ပြီးတော့နှိပ်ပြီးဝင်လိုက်အောင်ပါများစွာသော body effect တွေကိုဖော်ပြတာတွေ့ရပါလိမ့်မယ်အဲ့တော့မှာ super power ကိုနှိပ်ပေးလိုက်ပါအဲ့တော့ super power ထဲကမှာ face glitch ဆိုတဲ့ဟာကိုရွေးပြီးနှိပ်ပေးလိုက်ပါမယ်ယခုလိုမျက်နှာကိုဝင်းကနေလက်ကနေ glitch effect တစ်မျိုးဝင်ရောက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဗီဒီယိုအောက်က flash glitch effect layer ကိုအပိုင်း1 layer ပြည့်သွားအောင်ဆွဲပြီးတော့ညှိထားပြလိုက်ပါတခါဗီဒီယိုအပိုင်း2အတွက်ကိုအောက်က body effect ကိုထားနှိပ်လိုက်မယ်ပေါ်လာတဲ့ face glitch ကိုနောက်တစ်ခါထပ်ပြီးတော့နှိပ်ပေးလိုက်ပါမယ်တခါအဲ့ဒီ effect ကိုပဲထပ်ပြီးဖိလိုက်ရင်သူ့မှာညှိစရာအခုလို scale လေးတွေပေါ်လာပါလိမ့်မယ် atmosphere ရဲ့ intensity ရဲ့ color ရဲ့ဖြစ်ပါတယ်အဲ့ဒီ scale 3ခုတည်းကအပေါ်က scale 2ခုကို65ဝန်းကျင်လောက်ထားပြီးတော့ချိန်ထားပေးကြည့်လိုက်ပါမယ် color ကိုတော့30လောက်ထားလိုက်ပါမယ်အမှန်ချင်းနေရာလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်အပိုင်း2အတွက်ကိုအောက်ကို effect ကရောက်ရှိလို့လာပါပြီဒါပေမဲ့အဲ့ဒီဗီဒီယိုလေးရာပြည့်အောင်ကျွန်တော်တို့အောက်က effect ကိုအပြည့်ဆွဲပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုနှစ်ဖက်ညှိပေးလိုက်ပါမယ်အပိုင်း3အတွက်ကိုအောက်က body effect ကိုထားနှိပ်မယ်ပြီးပေါ်လာတဲ့ face click နေရာလေးကိုပြန်နှိပ်ပြီးတော့အဲ့ effect ကိုပြန်ပြီးတော့ဖိပြီးတော့ထားပေးလိုက်ရင်ယခုလို scale လေးတွေ3ခုပေါ်လာမယ်ဒီမှာခမန်းကြီးစကီကို80ပေါ့အပေါ်နှစ်တန်းကို80လောက်ထားမယ်ပြီးကာလာကိုလည်းပဲခမန်းကြီး80ကျော်လောက်ထားပြီးတော့ချိန်ထားပေးလိုက်ပါမယ်ပြီးရင်အောက်ကနေလေယာကိုလည်းပဲသူ့အပိုင်းပြည့်အောင်အပိုင်း3ပြည့်အောင်ဆွဲထည့်ပေးလိုက်ပါမယ်ညှိထားပေးလိုက်ပါမယ်ပြီးရင်ဗီဒီယိုကိုထိတ်စာကိုပြန်ပြီးတော့ပို့လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမျက်နှာကိုဝင်းကနေလက်ကနေလှုပ်ထားတဲ့ဒီ face glitch effect ကဘယ်လိုမျိုးဖြစ်သွားပြီလဲဆိုတာကိုတစ်ခါ play ပြီးကြည့်လိုက်အောင်ပါယခုလိုဗီဒီယိုအပိုင်း3ပိုင်းလုံးမှာမျက်နှာကိုဝင်းကနေလက်ကနေကွက်ကနေပေါ့နော်မျက်နှာလေးကိုပဲကွက်ပြီးတော့ရင် glitch effect ကိုလက်ကနေထပ်ပေးထားတာကိုတွေ့နေရမှာဖြစ်ပါတယ်မိမိလိုသလိုဒီ glitch effect ကို scale လေးတွေချိန်ပြီးတော့စိတ်ကြိုက်ချိန်ကြီးပြီးတော့သဘောကျပြီး export လုပ်မယ်ဆိုရင်တော့အပေါ်မျှပြတဲ့နေရာကိုနှိပ်ပေးလိုက်ရင်ဖြင့်ယခုလိုဗီဒီယိုကို export လုပ်ပြီးတော့မိမိတို့ဖုန်းထဲမှာတင်ထားပေးပါလိမ့်မယ်ပြီးလို့ရှိရင်ဓာတ်နှိပ်လိုက်ရင်ဒီဗီဒီယိုလေးကမိမိတို့ဖုန်းထဲမှာအစင်တဲ့အသုံးပြုလို့ရရှိနေပြီးဖြစ်သွားမှာဖြစ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ
ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့်ထုံးစံအတိုင်း like share comment တွေလုပ်ပြီးတော့အားပေးခဲ့ကြပါဦးကြည့်ရှုသူများပေမဲ့ like ကလည်းအမတန်နည်းနေပါလားဒါကြောင့် like များများလုပ်ပေးဖို့လည်းမေတ္တာရပ်ခံကြပါတယ်ပြီးတော့မနှမျောပဲ subscribe လည်းလုပ်ပေးကြပါဦးခင်ဗျာ notification လေးလည်းထိခဲ့ပေးကြပါဦးKantkaw knowledge sharing channel ကိုလည်းပဲကြည့်ရှုအားပေးနေကြတဲ့မိတ်ဆွေအသစ်များအနေနဲ့ကြည့်ရှုပြီးတော့ရင် subscribe လုပ်ပြီးတော့အားပေးခဲ့ကြဖို့မေတ္တာရပ်ခံကြပါတယ်ယခုလိုအဆုံးထိကြည့်ပြီးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုနှုတ်ဆက်ခဲ့ပါတယ် bye bye